ကဲဒီနေ့တော့ကျွန်တော်တို့Blender ထဲမှာ 3D text လောက်တာလေးပေါ့နော်အဲ့တင်ကန်းစာလေးကျွန်တော်တွားရအောင်နော် Okay အဲ့တော့ကျွန်တော်တို့ Blender software ကိုဖွင့်လိုက်အောင် Okay ကျွန်တော် shortcut key လေးကို on လိုက်အောင်နော်โอเคสรุปเราก็ตานี่ဖြတ်လိုက်တော့เนาะโอเคကျွန်တော် 3D text လေး 3D 3D စလုံးပေါ့เนาะအဲ့ဒါလေးဆက်လုပ်ကြည့်အောင်အဲ့လိုလွယ်ပါလေကျွန်တော်တို့เนาะလွယ်ကူကူပဲကျွန်တော်တို့ဒီကနေဟလာ atlas မှာပေါ့အဲ့တော့ဘယ်သွားမလဲဆိုတော့ကျွန်တော်ဒီမှာ test ပေါ့เนาะအဲ့ကောင်နှိပ်လိုက်လေအဲ့ဆိုရင်ကျွန်တော်တို့ဟလာစလုံးရလာပြီเนาะအဲ့တော့ကျွန်တော်တို့ဒီကောင်ကိုကုလိုချင်တဲ့စလုံးပုံစံကြောင်းရမယ်လीเนาะကြောင်းရမယ်ဆိုတော့သူ့ကျွန်တော်တို့ဟာလာအက်ဒစ်မုတ်ထဲကိုတွားမယ်เนาะဒီမှာကာဆာလေးเนาะကြာလာဆိုတော့ကျွန်တော်တို့ကဖြတ်လိုက်မယ်လीဖြတ်ပြီးကုလိုချင်းနဲ့ဟာလာစလုံးကိုရှက်လိုက်မှာပေါ့ဟုတ်လားအဲ့တော့ရှာပြီပေါ့ကျွန်တော်တို့ပြန်ထွက်လိုက်လीနော် object mode ကိုပြန်ထွက်လိုက်ဆိုတော့ကျွန်တော်တို့ပြောင်းကျင်တဲ့စလုံးလေးပြောင်းပြီးပါပြီပေါ့နော် okay ဆိုတော့ဒီကောင်လေးကိုကျွန်တော်ကဒီမှာh2 ဒီပိုင်းထုတ်မယ်လीနော်အဲ့တော့ကျွန်တော်က edit mode ကိုတွားအောင်နော် edit mode ကိုပြန်တွားလိုက်ဆိုတော့သူ့မှာဘာမှ issue ထုတ်စရာသူပြင်လို့ရတဲ့ tool တွေဘာမှပါမလောက်မရှိဘူးเนาะအဲ့တော့ကျွန်တော်ကဒီမှာပြင်လို့မရဘူးဆိုတော့သဘောပေါ့เนาะ issue ထုတ်မယ် chamber ချိုးတာဘာလို့ပေါ့เนาะအဲ့တော့ကျွန်တော် edit mode ထဲပြန်သွားမယ်ဘယ်လိုလုပ်လို့ရမလဲเนาะအဲ့တော့ကျွန်တော်ကဒီမှာ modifier တင်ပြီးတော့လဲလုပ်လိုက်လို့ရတယ်လीဟုတ်လား sorrymodifier ဘာတင်မလဲကျွန်တော်တို့ဒီမှာ softy ဆိုရှိရဒီကောင်ကိုနှိပ်လိုက်တာနဲ့သူ့ parameter tick နဲ့ပေါ့เนาะ tick နဲ့အထူးကျွန်တော်တို့အပေါ်အောက်ဆွဲပြီးတော့အမ်ဒီလိုเนาะဟလာ issue ထုတ်လိုက်လို့ရတယ်လीကျွန်တော်ရှိရတင်ကန်းစာတွေမှာပြောခဲ့ပြီလीဒါတွေ edit mode မှာသွားပြီးတော့ issue ထုတ်တာပါညာเนาะအမ်လုပ်လို့ရတဲ့အပြင်ကိုဒီမှာကျွန်တော် modifier ထဲမှာလဲကျွန်တော်တို့ကအလွယ်တကူဟလာဟို modifier တစ်ခုတင်ပြီးတော့ execute လုပ်လိုက်လို့ရတယ်လေအနောက်ပြီးတော့ကျွန်တော် chamfer လေးတွေချိုးခြင်းနဲ့ပေါ့နော် chamfer ချိုးခြင်းလဲသူကအဲ့လိုမျိုးသူကဒီ bevel tool ကဒီမှာရှိပြီးသားသူလဲ modifier တစ်ခုပဲလေသူကဘာလုပ်တာလဲကျွန်တော် chamfer ချိုးတာလေနော် bevel လောက်တဲ့ chamfer ချိုးတာပေါ့နော်အဲ့ကျွန်တော်လုပ်ကြည့်အောင်ဟုတ်လားဟုတ်လားတိတ်တော့အဆင်မပြေဘူးနော်လောကန်ရတာလေနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့က
ဒီမော်ဒီဖိုင်ယာကိုပြန်ဖြတ်လာနော်သူဒီ test မှာဒီဘာပဲ2ကအလုံးမလုံးတာနော်ကျွန်တော်အဲ့ဒါကိုနောက်တစ်ခုနဲ့ထပ်ပြမှာနော်အဲဒီ cube လေးပေါ့နော်အဲ့ဒါကိုကျွန်တော်ကအဲ sorryအဲ့နမပြတော့ plane နဲ့ပဲပြမှာနော် plane လေးတစ်ခုပေါ့နော်ကျွန်တော်ရွှေ့လိုက်မယ် x ဝင်ယူတိုင်းရွှေ့လိုက်မယ်သူ့ကိုကျွန်တော် h2 modifier တင်မယ်အဲ့တော့ h2 လုပ်မယ်ဆိုတော့ကျွန်တော်ဒီဟာလား solidify solidify ပေါ့နော်သူ့ကိုကျွန်တော်ရေးလိုက်မယ်ရေးပြီးတော့ tick နဲ့မှာအထူလုပ်လိုက်မှာ okay ဟုတ်လားအဲ့ဆိုကျွန်တော်ဒီ down လေးကြီးချန်ဖာချိုးခြင်းနဲ့ဟုတ်လား modifier ဟာလားပြပယ်နဲ့ဩနော်ဒီမှာတွေ့လား chamfer အကြီးဒီချိုးလို့ရနော်အဲ့ဒါကိုပြောတာလीနော်အဲ့တော့ဒီ test မှာကျွန်တော်တို့ဒီကောင်အလုံးမလုံးနော်အလုံးမလုံးဘာ chamfer မှာလဲဟာလားကျိုးမတော့နော်အဲ့တော့ဖြတ်လိုက်သူကတကယ်တော့လေသူ့ရဲ့ဒီမှာပါရာမီတာပါလာပြီးသားဒီမှာเนาะဟုတ်လား object data property ဆိုပြီးတော့သူ့ရဲ့ text เนาะစလုံးနဲ့ a လေးเนาะဟုတ်လားသူ့ပါရာမီတာပါလာပြီးသားအဲ့ဒီထဲမှာကျွန်တော်တခါရတယ်ပြင်လို့ရအောင်လုပ်ပြပြီးသားလေရှိတယ်ကျွန်တော်ပမာသွားလုပ်အောင်အဲဒီ geometry တက်ထဲသွားလိုက်လေသွားပြီးတော့ဟုတ်လားကျွန်တော်တို့ဒီ offset เนาะအဲ sorry ဒီ h2 မှာလည်းလုပ်လို့ရတာเนาะ h2 h2 နော် okay အဲ့ဆိုရင်ဟာလာကျွန်တော် h2 တင်တဲ့တူလေးอ่ะသူ့အတူပါလာပြီးတာအထူလေးလေးเนาะဟုတ်လားနောက်ပြီးတော့ဒီမှာ b ပဲပါလာပြီးတာပဲเนาะဟာလာကျွန်တော်တို့အနည်းကဆွဲကြည့်အောင်ချမ်ဖာလေးဘယ်လိုကျူသွားလဲကြည့်အောင်မာနော်များမထင်ရင်နည်းနည်းပဲတစ်ဆင့်ချင်းကြီးသွားပြီးတော့ချိုးလိုက်ပေါ့ဟုတ်လားများများချိုးခြင်းများများလုပ်ပေါ့ဒါဆိုရင် smooth ဖြစ်သွားမှာပေါ့နော်ဟုတ်လားဟုတ်လားတောင်းလေးတောင်းလေးကြီးကျူသွားပြီနော် okay အဲ့သူ့မှာတော့ခါလဲသူကသူပါလာပြီးသားဆိုတော့ okay လीကျွန်တော် modifier တွေပါရှောက်တင်ပြီးတော့ရှောက်လို့ဆရာမလို့တော့နော်ဟောအဲ့မှာမှကျွန်တော်ကသူ့မှာဟုတ်လားတခြားလုပ်လို့ရတဲ့ဟာလေးတွေအများကြီးရှိသေးတယ်လीနော်အာဒီမှာအကြီးသေးလောက်တာလေနော်အဲ့ဒီ object ကတော့ तू ကတခြားသောပုံစံနေနဲ့ shapeလုတ်မဲ့အာမာသူကနော်တခါလဲဟိုကယူလို့ရတဲ့ဟာပေါ့နော်နမူနာလှမ်းပြီးယူလို့ရတဲ့ဟာကိုပြတ်သူတိတ်တော့အဲဒီမှာတော့မပြောသေးဘူးအဲဒီ profile အကွက်လဲတွားကြည့်အောင်အဲ့မှာကျွန်တော်ဘာပြောချင်တာလဲဆိုတော့သူကဒီမှာချမ်ဖာဟိုသူကမတူတဲ့ပုံစံနဲ့သူပြပေးကြလေနော်ချမ်ဖာချုပ်တယ်ဒီမှာတန်တန်နော်တော့တိတိကျကျနဲ့သူ depth မှာဆိုလဲအဲ့လိုပဲ depth နဲ့နဲ့တလို့เนาะသူ parameter property မှာနဲ့နဲ့တလို့များရင်များတလို့ချန်ဖာကျိုးရမှာလေเนาะအမှားသူကဒီမှာတန်တန်ဆိုတော့သူတန်တန်လေးတွားတာလေ down နဲ့ပေါ့เนาะအဲ့လိုမျိုးလေးရအောင်ဆိုတော့တော်တော်လှနိုင်ပြီเนาะတိတိကျကျဆောနာလို့ smooth ဖြစ်ပြီးတော့လုံးနေတဲ့ဟာမျိုးမဟုတ်ဘူးเนาะဟုတ်လားဆောနာ raw မှာဆိုရင်ဟုတ်လားလို့ smooth ဖြစ်ပြီးတော့လုံးနေရဟုတ်လားအဲ့ဒီမှာဒီ profile မှာဆိုရင်သူအဲ့လိုမျိုးထောက်နေဖြစ်သွားတာဒါပဲလားဆိုတော့မဟုတ်သေးဘူးကျွန်တော်တို့ဒီမှာထပ်ပြီးတော့ဟာရှိသေးတယ်နော်အဲပူလူဟာဒီကောင်ဆိုရင်ဘာဖြစ်သွားလဲသူကအဲနည်းနည်းအခုံးလေးနဲ့ smooth ပုံစံလေးလုပ်ပြရလေနော်အမှသူ depth ကိုလည်းကျွန်တော်တို့ကစားလိုက်ရင်ကစားလို့ရတယ်ဟုတ်လားနောက်တစ်မျိုးပြောင်းကြည့်အောင်အဲဒီမှာဆိုရင်ဒါမတူတဲ့ပုံစံနဲ့အလိုင်းတုံလေးတွေကျွန်တော်ဟိုပေါ့
ဒီချဘာချိုးတဲ့အချိန်မှာရှိမှတင်ခန်းစာမှာလေကျွန်တော်တို့ဘီဗယ်လောက်တဲ့အဲပရော်ပါတီထဲမှာလေပါတယ်လို့မျိုးသူကသူ့ဖန်ရှင်လေးအမှတမပါလာပြီးတော့ဟာလာထည့်ပေးထားတယ်เนาะအဲ့တော့တော်တော်လေးအဆင်ပြေတယ်အတက်မုတ်ထဲမှာသွားလုပ်လို့မျိုးလေးเนาะအတက်မုတ်ထဲမှာမပါရတော့ကြောင့်ဒီမှာထားပေးထားတာပေါ့သူကเนาะဟုတ်လားကျွန်တော်ဒီမှာစက်မန့်တွေလေးချိုးပလဲလို့ရတယ်ချိုးလိုက်လို့ ရှင်ဒါစိတ်ရင်စိတ်တလို့ပေါ့เนาะအဲသူဒီတွားတဲ့ဒီပုံစံလိုင်းလေးအတိုင်းသူကတွားလိုက်တာလေဟုတ်လားကျွန်တော်เนาะဒီမှာဒီလိုလာလို့ကွေးလို့တွားတယ်ဒီစက်မန့်လေးတွေများရင်များတယ်လို့လေသူကသူ့အတိုင်းလေးပေါ့အဲ့လိုလေးတွားရတော့ပို့ပြီးတော့ကျွန်တော်တို့ရဲ့ပုံမှာတိတ်ပို့ပြီးတော့မလှပါဘူးလားကျွန်တော်တို့เนาะဟုတ်လား ဒီ HQ လေးတိတ်အထူးကြီးမလုပ်နိုင်လေအာเนาะโอเคအဲ့တော့လူပုံမျိုးတွေလုံးလို့ရတယ်ဆိုတာကိုပြောတာเนาะအာနောက်တစ်မျိုးဆုံးလဲသူကဒီလိုပဲเนาะအာသူ့အတိုင်းဒီပုံစံလေးတိုင်းသူကဘာလုပ်မှာလဲချက်ပါချိုးသွားမှာ เนาะဒီပုံစံလေးတိုင်းဟုတ်လားဒီမှာကြည့်လိုက်လीเนาะအဲ့တော့အဲ့လိုမျိုးလေးလေကျွန်တော်တို့လို့ရတယ်เนาะโอเคဒါစတက်ဆိုရင်ဟာလာဒီဟာလေကလေးပုံစံနေတွေ့မှာเนาะเนาะဒါရှိရတင်ငန်းစာတွေကြည့်ပြီးခဲ့ပြီဆိုတော့ဒီဘီဗယ်တူးထဲမှာဒါလေးပါတယ်ဆိုတော့ကျွန်တော်ကလည်းပြောခဲ့ပြီဆိုတော့ဒါအသိပ်ပြောစရာမလိုတော့เนาะ okay เนาะโอเคเนาะโอเคเนาะ အဲ့တော့ကျွန်တော်တို့ကဒီ font ပုံစံကိုသဘောမကျဘူးပေါ့နော်ကြောင်းကျင်တယ်ပေါ့အဲ့တော့ရရလေကျွန်တော်တို့ဟုတ်လားဒီမှာ font နော်ထက်ကြည့်အောင်ကျွန်တော်တို့ဒီမှာ regular အနေနဲ့သူရှိရပေါ့နော်သူ့အောက်မှာလည်းအများကြီးရှိဘိုးလို့ပြင်လာဟာလားနော်အာနည်းနည်းစောင်းစောင်းလေးလေကျွန်တော်တို့ဒီ font တွေရဲ့အတမစင်တိုင်းရှိတဲ့အတိုင်းကျွန်တော်တို့ဒီမှာအကုန်လုံးလုပ်လို့ရတယ်လေ မလား idealist လို့မလားเนาะလို့လို့ရတယ်ကျွန်တော်60 regular တွေကဒီဘက်က folder လေးရှိနှိပ်လိုက်လေနေကျွန်တော် computer ထဲမှာ install လုပ်ထားတဲ့ဟုတ်လား window font အများကြီးရှိတယ်လေကွက်ကိုကိုကြိုက်တာဟုတ်လား style လေးတစ်ခုတော့ပြောင်းကြည့်ပေါ့ Hola. No. Be font style go go chai le. Go go shui. Piang ji. ဟုတ်လားโอเคเนาะအဲ့လိုဆိုရင်ရမှာเนาะဒီမှာလဲသူ့ပါရာမီတာเนาะ size တွေပါတယ်ကျွန်တော်ကြီးသေးလုပ်လို့ရမှာเนาะ
Now, the Oma paragraph, no? Paragraph, so I'll see the character species locally, you know, Salon Jerry Variable, no? And then a chain material, so Chela, Danuli, or Dolu Yali, or. Hola, Rama, no? Okay, Yavio. Yavi so genoa. Tigo material, you are catching a solo geno, who near material thing as ama. Pioga bida, no? Go steady, come la, coolne, come la, hola. The child of material, you come la, no? What double than come la, no? Glass come la, jada, okay, no? General Hudimaro, General Matura not a muley tapio, Matidia cap yam. Rabale solo, General Lighting Linet, Gloopian, no? Gloopian, no? Lighting a gloopian. Be media, young linet, media young linet, a little lane a pogan lily, no? I leave General Tacha, Lupiam, eh? So hope to General Legon Liu. Fancy Emily, no? Pollution, I'm less rather on Pope Italy. But that do yet, Pine Book up a yawn, yale. We leg on my yawn, huh? Hello? To know a shoe lemon. Sorry. Pine Book, to know. To a shoe lemon, no? So two is sent out to Alu to Georgia. I don't know. Alright, so I'll leg on with by Mushi and Yahoo. Go sweet, I don't know. Alright, so sweet on my own, Dali. No? No? Okay. I hope you. Hope you so. Material camera, no? Around material camera, the material to tattoo to a level, no? To have your new call, man. New call, you know. Kanai suri page kala o chano ruwa ola diya ni shubi toa ali di rekao ruwa chano safi suri di ekwa thay maali tachan haali e chano ru yuru ya chano glass di baare chano lelegu buti maali yulai lu ya ali lolu ya ali shi ya bono tamme ai glass tenga dai baari ya shi ma chano bhyoge bhi suro taari ya taik ma bhyo ro di ma ba bhyo jen le suro chano ru di ma emission suro hu yulai bono yulai li no Jibiro, so mati dia kan ya, so mati dia kuat heu tuan mali, mati dia jenar, mati dia mukpo, no, mati dia muda. Kalau jenar, piawai ali, ngahopi no, piawai ali, matu strength, oh. Hmm, huh? Oh, naku si itu teguh, nene, lindu lah, no? Lindu. Tapi alau jiwa melindu, lah, pasal lawam, kerupian lawam. So, naukan background ini, no? Di background kala, ceno nene cehilu ya, no? Cehilu ya le. Ada ceno ada mah, lah, wo property ayu tu ala. Tuah view ceno background kala ada mah, lalu se green, pier, no? Ceno aku secara le. Mais on lui fait toi, hein? Non? Alors, tu n'as pas de random book, tu n'as pas de tiens. Non? Ou bien, non? Tu n'as pas fait, creep fait, non? Alors, tu n'as pas de mal, on s'en sait pas bien. T'as dit, mais il y a des tiens, moi, toi. Mais il y a un mot, pas de real time, random book, tu n'as pas de tiens, non?
background ကမဲနေတာကိုကျွန်တော်တွေ့လေအဲဆိုပြီးနှစ်ပုတ်ပုံမှာထက်ဟာလာဒီ grow ဖြစ်ဖို့လိုတာဆိုတော့လေ lighting လေးဖြစ်ဖို့လိုတာဆိုတော့ background ကတော့အမှောင်ချထားပြီးမှတော့ပိုကောင်းပါဘောနော်โอเคအဲ့တော့နောက်တစ်ခုကျွန်တော်တို့ထပ်ပြီး grow ဖြစ်အောင်ထပ်လုပ်အောင်မှာကျွန်တော်တို့ဒီမှာဟာလာ the runner ဟိုပါပေါ့ property ထဲမှာပေါ့နော်ဒီမှာ bloom အဲ့ကောင်နှိပ်လိုက်အဲ့တော့ဘာဖြစ်သွားလဲလုံးဝအရှောင်းလေးထွက်ပြီးတော့ဆောနာကျွန်တော်အပြောင်လေးရေးခဲ့တာဆိုတော့နော်ပြောင်အောင်လေးအဲ့လိုမျိုးလေးဖြစ်ဟုတ်လားအဲ့တော့တော်တော်လေးဟာလား grow ဖြစ်သွားအောင်နော်အာအတူရိုးတွေပါလေကိုယ့်ကိုထပ်ပြီးတော့ကစားရင်လဲကစားပေါ့ဗျာနော်အများကြီးလုပ်လို့ရရေးမှာလေ ตัวชูเต็มมาตั้วไปแล้วเนเจอร์ล่ะม้าเจอร์ล่ะเนาะโอเคได้ลงเลยอ่ะเนาะเออคาลาลิปรองเจนเลยมัลติเยตตัดแท้มาตั้วไปแล้วคาลาลิโหเราจะเอาใจกว่านีออนนีออนลีนีออนลีอ่าโหล่ะเราเนาะตาโนลีนี่เราลงเลยอ่ะมั้ยลีเนาะ ဟုတ်ပြီနော်โอเคအဲ့ဆိုရရေပေါ့နော်အဲ့တော့ကျွန်တော်ကင်မရာလေးနဲ့အကြည့်အောင်လေကင်မရာလေးဟိုလောဒရန်နာချကြည့်လိုက်မယ်ဆိုရင် sorry ကင်မရာရှူလိုက်မယ်ကင်မရာဟိုလောလောဆယ်ပဲရောက်အောက်ရောက်เอาเนี่ยสุบท้อเลยป่ะเนาะอะสุกล้องมาวิวจองตัวจี้อ๋อဒီမှာအဲ့လိုတော့ဖြစ်နေပြီရန်နာချကြီးအောင်နော်အဲ့တော့ကိုယ့်ကိုအလေကောင်တက်တက်ရွှေ့ကြည့်ရင်တော့ကင်မရာရဲ့စက်တင်ထဲမှာပဲเนาะဟုတ်လားကင်မရာရဲ့စက်တင်ထဲမှာအဲနီးဝေးကိုယ့်ကိုချိန်လိုက်လीနော်ဟုတ်လား ဒီကုတ်တူမလားနာပေါ်အောင်ရှေ့ပြီးတော့ချိန်လိုက်ပေါ့เนาะโอเคဒါဆိုရင်ရနာချကြည့်အောင်ဟဲ့เนาะအဲ့တော့တန်ကျိုးလေးလေးကျွန်တော်တို့လုပ်လို့ရမယ်เนาะဟုတ်လားโอเค အဲ့ဆိုရင်ဒီနေ့တင်ကန်းစာတော့ဒီလောက်ပဲเนาะအားလုံးတအားလိုက်လုပ်တတ်မယ်လို့ယုံကြည်ရဲ့เนาะတော်တော်လေးလွယ်ပါတယ်เนาะโอเคโอเคเนาะကျေးဇူးပါအဲ့ဆိုရင်ဒီနေ့တော့ဒီလောက်ပါပဲအီစာလေးလုပ်လိုက်ကြပါဦးเนาะ